သူရဲ့ဇိုးရဲ့စာရပိုက်စီတယ်ချစ်ချစ်ကိုရင်းနေတယ်ရှိတယ်မကင်းနဲ့တွေ့ရတဲ့အချိန်မှာတော့မင်းသားလို့ခံယူလို့ရသွားတာပေါ့ဘယ်လိုခံစားရလဲဆိုတော့ဒီဘယ်လိုပဲပြောဒီမြန်မာနိုင်ငံရဲ့ထိပ်တန်းမင်းသမီးတယောက်နဲ့အတူတွဲရိုက်ခွင့်ရတယ်မိန်းကရိုက်တာအနေနဲ့တွဲရိုက်ခွင့်ရတယ်ဆိုတော့ဒါမင်းသားလို့သတ်မှတ်မှာပေါ့ဒါကတော့ကိုယ့်ရဲ့သတ်မှတ်ချက်လို့လည်းပြောလို့ရပါတယ်ကမာတယ်အခုလိုမျိုးကိုမောင်လေးကကိုဖန်တယောက်နဲ့ဘာပဲဖြစ်ဖြစ်သူ့ရဲ့ဆန္ဒလေးကိုယ့်ရဲ့ဖန်ရဲ့ဆန္ဒလေးဖြည့်ဆည်းပေးခွင့်ရတဲ့အတွက်လည်းဝမ်းသာပါတယ်ဒီအများကြီးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့စာရပိုက်စီတယ်ချစ်ချစ်ကိုရင်းနေတယ်ရှိတယ်ကိုချစ်ကိုလည်းဟင်းချက်တာတင်ပေးတယ်မင်္ဂလာပါဟုတ်ကဲ့ပါကျွန်တော်ဒီခုနေသမီးနက်ခတ်ဆိုရဲ series တွေလေးမှာကျတော့သူရာငိမ့်ဆိုရဲ character နဲ့ပါဝင်တရုပ်ဆောင်ထားပါတယ်သူရဲ့ Zori ရဲ့ sign လေးတော့ Pisces ပေါ့နော်ဆရာဝန်လေးလည်းဖြစ်တယ်ပြီးတော့အမေရဲ့စကားကိုနားထောင်တဲ့သားလေးပေါ့အဲ့ character လေးနဲ့ပါဝင်တရုပ်ဆောင်ထားပါတယ်ဘယ်လိုပြောရမလဲဆိုရင်အရင်တော့ဆိုရင်ပေါ့နော်ရိုးသားပြောရမယ်ဆိုရင်ကျွန်တော်ကကိုအဲ့လိုမျိုးပြောရဲဆိုတခြားသူတွေကပြောရဲဆိုရင်အဲ့လိုမျိုးမင်းသားလို့ပြောရဲချိန်ကြရင်အဲ့ဒါကိုအဲ့ဒီစကားကိုတစ်မျိုးပဲစိတ်ထဲမှာရှက်တယ်လို့မျိုးခံစားရတယ်ပေါ့နော်ဒါပေမဲ့ဒီ series မှာဘယ်လိုပဲပြောမက်ကင်းနဲ့တွဲပြီးတရုပ်ဆောင်ရတဲ့အချိန်မှာကိုမင်းသားဖြစ်သွားပြီလို့ခံစားရတဲ့မှုတစ်ခုရှိတယ်ပေါ့နော်အဲ့စကားကိုပေါ်မှာနှောက်ယှက်ဖြစ်စေအဲ့လိုမျိုးဆိုတော့အခုကပြောင်းလဲသွားရလို့ကိုယ့်ရဲ့စိတ်ထဲမှာခံစားရပါတယ်အဲ့မော်မက်ကင်းနဲ့တွဲရတဲ့အချိန်မှာတော့မင်းသားလို့ခံယူလို့ရသွားတာပေါ့အမှတ်တရတွေကအများကြီးရှိတယ်တချို့စင်းလေးတွေကြတော့လေကျွန်တော်ဘယ်လိုပြောရမလဲဖြစ်တဲ့အမှတ်တရတွေကိုပြောလိုက်တဲ့အချိန်ကျရင်ဇလန်းကပေါ်သွားမှာအဲ့လိုမျိုးဆိုတော့ပြောလို့မရသေးဘူးဖြစ်နေအခုနောက်ထပ်တစ်ပိုင်းလာတဲ့အချိန်မှာတော့ဒီအခုအပိုင်းလေးနောက်ဆုံးမှာအမေနဲ့လည်းတွေ့ပြီးသွားပြီအမေကဘယ်လိုမျိုးဖြစ်မလဲဆိုတာလည်းတချို့မှန်းမိတဲ့သူတွေကလည်းမှန်းမိနေပြီပေါ့နော်အဲ့ဆိုတော့နောက်ဆုံးတရားလုံးမှာပြောသွားတယ်လေဟော့ပေါ့ကနေပြီးတော့အလကားပေးတဲ့ပဇွန်တုတ်ကြီးကိုမြင်လိုက်ရတယ်လို့ပဲပြုံးပြနေတယ်လို့သူရောက်ခမဖြစ်မဲ့သူကပြုံးပြနေဆိုတော့ပြဿနာအဲ့လိုတချို့ဟာလေးတွေစတော့မှာပေါ့နော်အဲ့တော့အဓိကပြောချင်တာကတော့ကျွန်တော်ရဲ့အပိုင်းကပရိသတ်တွေကိုမကက်ကဒီ series ကလက်ဆောင်ပေးခဲ့တယ်လို့ပဲပေါ့နော်ကျွန်တော်ရဲ့ပရိသတ်တွေအတွက်ဆိုရင်လည်းဒါကဘဝအမောတွေပြည်စေမဲ့အရာလို့ပြောလို့ရပါတယ်အဲ့ဒီတော့အမောတွေဖြည့်နေအားပေးကြပါအောင်လို့ပြောချင်ပါတယ်ဘယ်လိုခံစားရလဲဆိုတော့ဒီဘယ်လိုပဲပြောဒီမြန်မာနိုင်ငံရဲ့ထိပ်တန်းမင်းသမီးတယောက်နဲ့အတူတွဲရိုက်ခွင့်ရတယ်မိန်းကရိုက်တာအနေနဲ့တွဲရိုက်ခွင့်ရတယ်ဆိုတော့ဒါမင်းသားလို့သတ်မှတ်မှာပေါ့ဒါကတော့ကိုယ့်ရဲ့သတ်မှတ်ချက်လို့လည်းပြောလို့ရပါတယ်အခုလိုမျိုးကိုမောင်လေးကကိုဖန်တယောက်နဲ့ဘာပဲဖြစ်ဖြစ်သူ့ရဲ့ဆန္ဒလေးကိုယ့်ရဲ့ဖန်ရဲ့ဆန္ဒလေးဖြည့်ဆည်းပေးခွင့်ရတဲ့အတွက်လည်းဝမ်းသာပါတယ်ဒီအများကြီးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့အများကြီးအားဖြစ်စေတာပေါ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့စီမှာလည်းဒီ fan တွေရှိရပေါ့နော်အဲ့ဒီ fan တွေကအများနဲ့သူတို့ရဲ့ဘဝမှာအခက်အခဲဖြစ်လာတဲ့အချိန်တွေအားငယ်တဲ့အချိန်တွေဆိုရင်အများနဲ့ကျွန်တော်တို့ရဲ့ဘာမဟုတ်တဲ့စကားတစ်ခွန်းပေါ့နော်ကိုဆိုရင်တော့ဘာမဟုတ်တဲ့စကားတစ်ခွန်းပေါ့အဲ့စကားတစ်ခွန်းအတွက်သူတို့ကအများကြီးအားရဖြစ်တယ်အဲ့ဒီဟာတစ်ခုကကျွန်တော်မက်ကစ်ရှီကနေရတဲ့စကားတစ်ခွန်းကနေပြန်ပြီးခံစားလို့ရတယ်ကျွန်တော်ပထမအဆုံး secret reading လေးဆိုရင်မရတော့မရလိုက်ဘူးပေါ့နော်အဲ့ဆိုကျွန်တော်အားနာလို့ဘာလို့ဆိုအဲ့မှာ coffee တိုက်တာcoffee တစ်ခွက်တောက်သွားလေတဲ့ coffee ယူသွားလိုက်ဆိုဟုတ်ကဲ့အမားလို့ဆိုပြီးပြောပြီးတော့ကျွန်တော်ကအဲ့စကားခေါင်းထဲမှာရှိနေအဲ့ဒါကို script reading ပြီးသွားပြီ coffee ကမှားတာမရောက်သေးဘူးကျွန်တော်အဲ့ဒါကိုစောင့်နေတဲ့အချိန်မှာဒီမနာတာရောမဆူရောပေါ့နော်အားနာလို့သူကအကုန်လုံး script reading ပြီးသွားပြီဆိုတော့မောင်လေးပြန်လို့ရပြီလေပြန်ဘာမှအားမနာနဲ့ရတယ်အကုန်ပြီးသွားပြီဆိုကျွန်တော်အဲ့ဒါကိုပြောဖို့ခက်တယ်ကျွန်တော်အဲ့မကီပထမဆုံးတိုက်တဲ့ coffee ကိုကျွန်တော်စောင့်နေရအဲ့ coffee ဘူးကိုယူသွားချင်တာတိန်းထားချင်တာအဲ့လိုမျိုးလေးဒါပေမဲ့မရတော့မရလိုက်ဘူးပေါ့နော်အဲ့ဒါတော့အဲ့လိုမျိုးတော့မတောင်းပါဘူးဘာလို့ဆိုတော့ကျွန်တော်ကအရင်တည်းကအဲ့လိုမျိုးပေါ့နော်တချို့ fan လေးတွေမှာအခုဂျားထဲမှာအဲ့လိုတခြားသူတွေပေါ့နော်တခြားသူတွေတုံးသက်တဲ့အနေနဲ့ဆိုရင်ပြဿနာတက်တာလေးရှိရပေါ့အဲ့ဒါကြီးဆိုကျွန်တော်အရင်ကဆိုရင်ရေးဘူးတယ်နောက်ပိုင်းကျတော့တိတ်မရေးတော့ဘူးပေါ့နော်ကိုယ့်ဘာကိုပဲငြိမ်နေလိုက်တာပေါ့အဲ့ဒါဘာလဲဆိုတော့ကျွန်တော် fan တယောက်အနေနဲ့ခံစားရတဲ့ခံစားချက် idol နဲ့ fan ကြားပြဿနာအဲ့လိုမျိုးအရာလေးကျွန်တော်အရင်သိတယ်ဆိုတာကိုရိုင်းကလည်းအဲ့လိုခံစားဖို့လို့ကျွန်တော်ရဲ့ fan boy life မှာကျတော့ဘာလဲဆိုရင် market ကိုဆိုရင်ကျွန်တော်တို့အခုစုံတဲ့အချိန်ပေါ့နော်အလုံးလုံးစုံတဲ့အချိန်ကျမှပြောရင်းနဲ့သိတာအရင်တော့ဆိုအဲ့လိုသိခဲ့တာမဟုတ်ဘူးဒါပေမဲ့ကျွန်တော်က market ကိုအားပေးနေရဲဆိုတာကို market သိစရာမလိုဘူးသူ့ရဲ့ဖြစ်တည်မှုသူ့ရဲ့အောင်မြင်မှုတဆင့်ထက်တဆင့်ပို့ပြီးတက်လန်းလာမှုအပေါ်မူတည်ပြီးကျွန်တော်ကအလိုလိုနေပျော်ရတာဒါပေမဲ့ကျွန်တော်ပြန်ပြီးအလေးပေးတဲ့အရာကိုကျွန်တော်လိုချင်တာမဟုတ်ဘူးသူပျော်နေရရင်ကျွန်တော်ကကျင်တတ်တယ်အဲ့လိုအနေနဲ့နေတဲ့အရာတစ်ခုကိုကျွန်တော်က fan boy လို့သတ်မှတ်ထားတာပေါ့နော် fan တယောက်လို့သတ်မှတ်ထားတာဆိုတဲ့အတွက်တချို့အရာတွေမှာဒီ idol တွေအပေါ်မှာပေါ့နော်အဲ့လိုတချို့မလိုလားတဲ့ပြဿနာလေးပေါ့နော်ကိုကတော့ idol ချစ်တာမှန်တယ်ဒါပေမဲ့ကိုကဒီလိုမျိုးပြဿနာအဲ့လိုပေါ့တီးမခံလိုက်ပဲနဲ့အဲ့လိုမျိုးလှုပ်လိုက်တဲ့အချိန်ကျရင်ကိုယ့်ရဲ့ idol ကမျက်နှာငယ်သွားမလားအဲ့လိုအရာလေးတွေက fan တယောက်လို့ကိုတကယ် fan တယောက်လို့ခံစားရတယ်ဆိုရင်အဲ့ဒီအရာလေးတွေအရန်သတိထားရတယ်ကိုကြောင့်သူမျက်နှာငယ်သွားမလားတခြားသူတွေကသူ့ဘလို့ထင်သွားမလဲဆိုတဲ့အရာတွေအများကြီးစိတ်ထဲထည့်ဖို့လိုတယ်ပေါ့နော်အဲ့လိုအရာတွေအားလုံးစိတ်ထဲထည့်ထားနိုင်မှသာကိုက fan စစ်တယောက်ရှိရလို့ယူဆလို့ရမှာလေ
ရှိတာပေါ့ကျွန်တော်ဇကားရိုက်တဲ့ဟာတွေလည်းရှိမယ်ပြီးတော့ BTS တွေလည်းအများကြီးရှိမယ်အဲ့ဒါကျွန်တော်တို့အမြဲတမ်းအမှတ်တရဖြစ်နေမယ့်အရာလေးပေါ့ပြီးတော့ဒါပြည်သက်တွေရှိကိုလည်းရောက်ခဲ့တာဆိုဒါတူတွဲပြီးရောက်ခဲ့တာပေါ့ကျွန်တော်အမြဲပြောရဲကျွန်တော်ရဲ့အိမ်မက်တွေကတကယ်ဖြစ်လာခဲ့ပြီလို့အရင်တော့state လေးတင်ခဲ့ဘူးတယ်ပေါ့နော်အဲ့ဒါဒီဇကားကိုစပြီးတော့ကန်လန့်တဲ့အချိန်ပေါ့အဲ့ဒီအချိန်မှာကျွန်တော်တင်ခဲ့တာအဲ့တော့ကလည်းကန်လန့်တဲ့အချိန်တော့ကလည်းအမောင်လေး series တစ်ခုရိုက်ဖို့ရှိတယ်နင်းသမီးက market လို့ပြောလိုက်တာကျွန်တော် script လည်းမဖတ်ဘူးဘာမှမဖတ်ဘူးရတယ်အမဘယ်လိုပဲဖြစ်ဖြစ်ရိုက်ကိုရိုက်မယ်အကုန်အဆင်ပြေအောင်ညှိပေးမယ်ရက်တွေပါလေတခြားနဲ့တိုက်နေရအောင်ညှိပေးမယ်ဆိုပြီးတော့ကျွန်တော်လက်ခံခဲ့တာပေါ့အဲ့လိုမျိုးဘယ်နေရာပါအဲ့ဒီအချိန်တုန်းကတော့အမှတ်တရရတော့မရှိခဲ့ဘူးကျွန်တော်ကအဲ့လိုအားပေးနေပေမဲ့လည်းအဝေးရပဲပေါ့နော်အဝေးရပဲကြည်နေရပဲသူပြောရဲဆိုရင်ကျင်တတ်တယ်ဆိုရဲပုံစံမျိုးလေးပဲအဲ့လိုမျိုးဆိုတော့ကိုချစ်တဲ့သူတယောက်ဖြစ်နေရဲဆိုရင်သူ့ရဲ့ဖြစ်တည်မှုအားလုံးကိုချစ်တယ်သူပို့ပြီးတော့ဘဝမှာပျော်ရွှင်စရာရှိရဆိုရင်ကိုလိုက်ပျော်တယ်အဲ့လိုမျိုးလေးပဲကျွန်တော်ရဲ့ကိုယ့်ဘက်ကိုပဲ PT ဖြစ်နေတဲ့အချစ်မျိုးအဲ့လိုမျိုး fan point တယောက်ရဲ့အချစ်မျိုးပေါ့ရှိပါတယ်ခင်ဗျအခုကကျွန်တော်တို့ဒီ Canal Plus နဲ့ပေါ့မြဆိုတဲ့ series လေးတစ်ခုရိုက်နေပါတယ်ပြီးတော့ကိုလူစိုးလေးကျမချစ်သူဆိုတဲ့ series လည်းထွက်လာဖို့ရှိပါတယ်ခင်ဗျဟုတ်ပြီးတော့စင်စက်မပြတ်လက်ခံထားတဲ့ series တွေရှိတာဖြစ်တဲ့အတွက်ဆက်ပြီးတော့အားပေးပါအောင်လို့ဟုတ်ကဲ့ပါကျွန်တော်တို့အခုနတ်သမီးနက်ခတ်ဆိုတဲ့ series လေးကလည်းပြသနေပြီပေါ့နော်ဒီ series လေးမှာဆိုရင်လည်းဒီမင်းသား6ယောက်ရှိတယ်တယောက်တယောက်စီရဲ့အပိုင်းတိုင်းမှာမတူညီတဲ့ဇာတ်တွေအများကြီးကိုခံစားမှာဖြစ်တဲ့အတွက်ဒီ series လေးကိုကြည့်မယ်ဆိုရင်အားလုံးကဇာတ်ပေါင်းစုံတစ်ခါတည်းခံစားပြီးသားဖြစ်မှာပါအဲ့တော့ကျွန်တော်တို့နတ်သမီးနက်ခတ် series လေးကိုလည်းအားပေးကြပါကျေးဇူး